ပတ်တမြင်ရုပ်ရှင်ကထုတ်လုပ်သူတွေအနေနဲ့လက်ရှိအချိန်ထိထုတ်လုပ်မှုစရိတ်မကမီသေးပဲအရှုံးပေါ်နေသေးတယ်လို့ပြောပါရယ်ဒီသတင်းကိုစုစုသွက်ကပြပုတ်ထားပါရယ်ရှင်ရှိမြန်မာနိုင်ငံကရုပ်ရှင်ယုံတချို့မှာယုံတင်ပြသနေတဲ့ဥပြေတံမီရုပ်ရှင်ဇာတ်ကားမှာထုတ်လုပ်သူတွေအနေနဲ့အရှုံးပေါ်နေသေးတယ်လို့ရုပ်ရှင်ဇာတ်ကားဖန်တီးသူဒါရိုက်တာမခရစ်စတီနာခီကပြောပါတယ်။ဒီရုပ်ရှင်ဇာတ်ကားကိုအရှင်ယူဖန်တီးခဲ့ရတယ်လို့ရိုက်ကူးတဲ့နေရာတွေကိုလည်းငွေကုန်ကြေးကျများတဲ့ဒေသတွေမှာတော့ရောက်ရိုက်ကူးထားတဲ့အတွက်ငွေကြေးကုန်ကျမှုများတဲ့ဇာတ်လမ်းဖြစ်တာကြောင့်လက်ရှိမှာအရှုံးပေါ်နေသေးတာဖြစ်တယ်လို့ပြောပါတယ်။ဆရိုက်ထရတယ်အရင်နည်းနည်းနဲ့ဒီနည်းနည်းရက်နည်းနည်းနဲ့ရိုက်တဲ့အကားမဟုတ်ဘူးလေရိုက်ထားရကရိုက်ကူးရဲ့ရက်ရများပြီဆိုလို့ရှိရင်ကုန်ကျစရိတ်ကများတာပဲအာရိုက်ကူးပြီးတော့ဟို location ဆိုလို့ရှိရင်လည်းတနေရာလည်းသုံးထားတာမဟုတ်ဘူးလေပြိသက်လည်းကြည့်လိုက်လို့ရှိရင်ဒီကားလေးကဘယ်လောက်သုံးထားရဲပတ်စံထည့်ထားရဲဆိုတာတွေ့ကြပါတယ်ဒါကြောင့်မလို့တချို့လည်းအရင်စိတ်ပူကြတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ငပလီဆိုရတာအင်မတန်ဈေးကြီးတဲ့နေရာလေကလောရောငပလီတို့လိုနေရာမျိုးကိုကျမတို့သွားရိုက်ထားတယ်အဖွဲစည်းနဲ့သွားရိုက်ရတဲ့အတွက်ငွေကုန်ကြေးကျမှုတွေလည်းအများကြီးရှိတယ်ပြီးတော့ကျမတို့ကတစင်းတစင်းကိုလည်းအချိန်ပေးပြီးရိုက်တဲ့အတွက်ဒီကုန်ကျစရိတ်ကတော့များတယ်ဒါပေမဲ့ဒီဟာရဲ့ cover ကတော့၄-၅ဘတ်လောက်ပြန်မှရမယ်ထင်ပါတယ်ဥပ္ပတ္တမီရုပ်ရှင်ဇာတ်ကားကို2013ခုနှစ်မှာစတင်ဖန်တီးခဲ့တာဖြစ်ပြီးရိုက်ကူးရှင်နှစ်နှစ်နေပါအရှင်ယူရိုက်ကူးခဲ့တာပါဒီဇာတ်ကားရိုက်ကူးပစ္စည်းပြည်တာနဲ့ပြတ်တောက်ခွင့်ရဖို့အတွက်ကိုစင်စာကြလောက်ဖို့ကို6လစောင့်ဆိုင်ခဲ့ရပြီး2018ခုနှစ်ဇန်နဝါရီလမှာပြတ်တောက်ခွင့်ရခဲ့တာပါအခုလိုရုပ်ရှင်ကားပြတ်တောက်ခွင့်ရရှိခဲ့ပေမဲ့ဒီရုပ်ရှင်ဇာတ်ကားကိုမြန်မာနိုင်ငံရဲ့နာမည်ကြီးရုပ်ရှင်ယူကြီးတွေမှတော့ပြတ်တောက်ခွင့်မရခဲ့တဲ့အခြေအနေနဲ့ကြုံတွေ့ခဲ့ရပါတယ်ရုံအများကြီးရမှလည်းငွေရကျင်းသေးတာ哦ဒါပေမဲ့အဲ့တော့ကျွန်တော်တို့အများကြီးဟိုlike မေးဘူးပါတယ်ကျမတို့ကားလေးကိုချိပေးပါဒါပေမဲ့ခေါင်းနာပြောသလိုပဲရုံတချို့အတွက်ကြတော့ချိဖို့တောင်အချိန်မရှိဘူးအလားတွေလည်းတော်တော်ကြာလာတယ်ဆောင်းလည်းမဆောင်းနိုင်ဘူးကျမတို့ဘက်ကလည်းမဆောင်းနိုင်တဲ့အခြေအနေရှိပါတယ်အဲ့ဒါလေးကိုလည်းရုံရှင်တွေကနားလည်ပေးပါလို့ဘာလို့ဆိုတော့ကျမတို့ကတိတ်ချမ်းသာလို့ဒီအနုပညာအလုပ်ကိုလုပ်ရတာမဟုတ်ဘူးဆိုတော့မပြရဘူးဆိုကျမတို့အနုပညာဘာမှဟိုအလုပ်လည်းမရှိတဲ့အပြင်ကိုရင်းထားတဲ့ပတ်စံကလည်းဟိုဒီတိုင်းအိတ်နေတဲ့သဘောဖြစ်နေတယ်ပေါ့နော်အဲ့ခါကျတော့ကျမတို့နေနေရတဲ့ဆုံးဖြတ်ချက်ကိုချလိုက်ရတယ်သူတို့ဘယ်ချိန်ပြပေးမှမှန်းလည်းမသိဘူးဘယ်ချိန်ကြည့်မှမှန်းလည်းမသိတဲ့အတွက်ကြောင့်မဟုတ်လို့ကျမတို့ဆုံးဖြတ်ချက်ကိုပြတဲ့ယုံမှာပြမယ်ပေါ့နော်ပြပေးတဲ့ယုံမှာကျမတို့ပြမယ်လို့ဆုံးဖြတ်လိုက်တာပါဥပ္ပတ္တမီရုပ်ရှင်ဇာတ်ကားကိုတော့မြန်မာတနိုင်ငံလုံးမှာရှိတဲ့ရုပ်ရှင်ယုံပေါင်း100ကျော်မှရုပ်ရှင်ယုံ30ကျော်မှသာပြသခွင့်ရရှိခဲ့ပါတယ်ဥပ္ပတ္တမီရုပ်ရှင်ဇာတ်ကားဟာလက်ရှိမှာပြည်သက်တည်းရဲ့အပေးထောက်ခံမှုကိုအများဆုံးရရှိနေတဲ့ဇာတ်ကားတစ်ကားလေးဖြစ်ပါတယ်။ကျွန်မကစုစုသွေးပါ။